คนก็เส้นมาได้พูดละไม่เล่นเนี่ยอยู่ยาวเลยเราไม่รู้มาได้นานหรือไม่เนี่ยพูดได้ยังไม่ยอมเลยไม่รู้อันยูจีแล้วกันแต่ยังต้องยาจากว่าลูกยังต้องเดินเนี่ยไม่รู้ต้องเนี่ยจากลูกกันซะคว้าเข้าตาเลยปะจังนี่ก็ไม่รู้เนี่ยว่าเราว่าพูดเราไม่รู้นานมาได้นานหรือไม่รู้ก่อนเลยยังไม่ยอมเลยอันนี้พี่เรียกไม่รู้มาได้นานหรือพูดดิไม่รู้ก่อนเลยต้องมาจากเนี่ยเชียร์อะไรมาเลยนักอะไรมาเลยก็เล่นลูกก่อนเลยหอมผู้ว่ามาด้วยเนี่ยกูพูดเรื่องยิ้มไม่ตายไหนล่ะก็ไม่รู้เนี่ยผิวเรียวไม่รู้พูดเลยไม่รู้ตรงนี้จะแล้วกว่าข้อเข่าด่าละไม่รู้ภาษาเนี่ยดีแล้วไม่ย่าย่าละแล้วไหนกองตาอีกเว็บบี้ลูกย่าไม่รู้มาตายไหนกูล่ะเนี่ยอย่างนี้อันยูจีแล้วกันนี่ไล่ไล่มาห้องเนี่ยเช่นละပခုတ်ကူရေစကြိုလမ်းပိုင်းတွင်စစ်ရင်နန်း၃စီးကိုတိုက်ခိုက်မှုစစ်တပ်ဖက်မှတေဆုံးသူများပြပြီး၅ဦးအရှင်ဖမ်းမိကာလက်နက်၄လက်သိမ်းဆည်းရရှိရုတ်တံမကွေးတိုင်းပခုတ်ကူရေစကြိုလမ်းပိုင်းတွင်အကြမ်းဖက်စစ်ရင်နန်း၃စီးကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား25ဦးတေဆုံးပြီး၅ဦးအရှင်ဖမ်းမိပြီးလက်နက်၄လက်သိမ်းဆည်းရရှိခဲ့ကြောင်းစောတန်း YSO တာဝန်ခံကိုအောင်မောင်းကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်ဩဂုတ်လ30ရက်နေ့မွန်းလွဲတနာရီခန့်တွင်ပခုတ်ကူမြို့မှရေစကြိုမြို့နယ်ဘက်သို့လက်နက်ခဲယံရိခါဖြစ်တင်းရန်စစ်ကားနှင့်စီးဖောကားတစ်စီးဖြင့်ထွက်ခွာလာသောအကြမ်းဖက်စစ်သားများကိုလမ်းပိုင်းတနေရာအရောက်မိုင်းဆွဲပြီးကြားဖြတ်စီးနှင်းတိုက်ခိုက်ခဲ့ရာနောက်ဆုံးကားကိုထိမှန်ခဲ့ပြီးကြံစစ်ကားနှင့်စီးပေါ်ပါအကြမ်းဖက်စစ်သားများနှင့်လည်းအပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ခဲ့ကြောင်းသိရသည်ကျွန်တော်တို့ PDF အလုပ်ကိုတာဝန်ကျေအောင်လုပ်နေခြင်းဖြစ်တယ်စစ်ခွေးတွေအနေနဲ့လည်းနေဝင်ချိန်ကတော့နီးနေပါပြီကားသုံးစီးလုံးကိုမိုင်းရောဆွဲတယ်လက်နက်ကြီးလက်နက်ငယ်တွေနဲ့ရောပစ်တာပခုတ်ကူတမတ်တရတပါတယ်159ပါတယ်မြို့မရဲစခန်းကရဲတွေပါတယ်ပြည်သူစစ်တွေပါတယ်ရှေ့ဆုံးကတော့စစ်ကားတွေနဲ့ပဲနောက်ကကားက6ဘီကားကားရှေ့နဲ့ဆန်တွေပါတယ်ရဲနဲ့ပြူနဲ့က2ဆက်လောက်ပါတယ်စီးတာကတော့ကားသုံးစီးလုံးကိုစီးတာရလိုက်တာကတော့နောက်ဆုံးကားပဲရလိုက်တာပေါ့ကျန်တဲ့ကားတွေကဝင်မလုံးနိုင်ဘူးအလင်းတင့်တဲ့ကားကိုဝင်လုံးလိုက်တဲ့အခါမှာနောက်ဆုံးကားကိုပဲဝင်လုံးနိုင်ခဲ့တာဟုတာဝန်ခံကိုအောင်မောင်းကပြောဆိုသည်ရင်းတိုက်ခိုက်မှုအတွင်အကြမ်းဖက်စစ်သား25ဦးသေဆုံးပြီးပြူစောထီ3ဦးရဲ2ဦးရှင်ဖမ်းမိက3အမျိုးသားတနက်4လက်က3ကြီးအတောင်300နှင့်ကားပိုင်းကြီးအတောင်500တို့ကိုတိမ်းဆဲရရှိခဲ့ပြီးကားမှာ6ထဲသို့ပြုတ်ကျနေသဖြင့်တည်ယူနိုင်ခြင်းမရှိခဲ့ကြောင်းသိရသည်ကားပါတိတ်မိတာကားက6ထဲကျဆက်တွေကျိုးနေတာဘီးတွေလည်းကျွန်တော်တို့ပြစ်ဖောက်ပစ်ခဲ့တယ်ပြီးတော့မီတာ100လောက်ကနေကျန်တဲ့ကားတွေနဲ့အပြန်အလှန်ပစ်နေတယ်နောက်ဆုံးကားမှာကရဲက9ယောက်6ယောက်လောက်ပါတယ်ထွက်ပြေးတဲ့သူတွေကလည်းထွက်ပြေးတာကိုတော်တော်များတယ်ကားထဲမှာအရှင်ဖမ်းမိတဲ့သူကဖမ်းမိတယ်တစ်ဖက်ကလည်းနောက်ကျောင်းအေးအေးနဲ့တင်းစီခဲ့ရတာမဟုတ်ဘူးကျန်တဲ့ကားနှစီးကလည်းအပြန်အလှန်ပစ်ခတ်နေကြရတာဟုတာဝန်ခံကိုအောင်မောင်းကဆက်လက်ပြောဆိုသည်အဆိုပါတိုက်ခိုက်မှုကိုနတ်မိချောင်းစစ်စင်ရေးစစ်ကြောင်းမှဦးစည်းကရေစကြိုတောင်ပိုင်း PDF ဘိုးနဂါ BNRA မြိုင်ဘက်ကဖပြည်သူအာမန်အလင်းတန်းပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်